1999ခုနှစ်မှာမန္တလေးအိုးဘုအချင်းတော်ကနေထွက်ပြေးသွားခဲ့တဲ့ညီညွတ်သောဒီမိုကရက်တစ်ပါတီနှင်းစီပါတီရဲ့ဥက္ကဋ္ဌဦးကျော်မြင့်ကိုမန္တလေးချမ်းအေးတာဆန်မြို့နယ်တရားရုံးမှာထောင်ပြေးမှုနဲ့အောက်တိုဘာ2ရက်နေ့မှာစတင်တရားဆွဲဆိုလိုက်ပါတယ်ဒီနေ့တရားဆွတင်ဖို့ရဲ့အစမှာတရားဆွတင်ဖို့ရဲ့အခါမှာတော့ကျွန်တော်တို့ကိုရခင်တို့1999ခုနှစ်မှာဖွင့်လာတယ်ဗမာတရင်ပြည်ပိုင်ဆိုင်တဲ့ဆုံးလက်ဖက်ဆက်ပါတော့တတ်တည်နေတဲ့အရဆရာပြင်ပြမှာပြင်ပတ်တဲ့ဒီပြောက်ပေါ်ပါတယ်နော်ဟောကောင်းနံပါတ်နဲ့ရေးပါမယ်ဒီမှာတတ်ပြီးပြောက်ပါဦးကျော်မြင့်ကိုရဲတပ်ဖွဲ့ကထောင်ပြေးမှုဖြစ်တယ်။ရာဇဝတ်ကြီးဥပဒေပုံမှန်224နဲ့တိုင်တန်းထားတာဖြစ်ပြီးချမ်းရည်တာဆန်မြို့နယ်တရားရုံးကရာဇဝတ်ကြီးအမှုအမှတ်983နဲ့လက်ခံထားပါတယ်။အခုတရားဆွဲတင်လိုက်တဲ့အမှုဟာ1999ခုနှစ်ခေတ်ကအမှတ်8ရဲစခန်းရဲ့စခန်းမှုကအမှုဖွင့်တိုင်တန်းထားခဲ့ပြီးတော့အဲ့ဒီစခန်းမှုဟာအခုအချိန်မှာပြင်ဆင်သွားပြီဖြစ်တဲ့အတွက်ပြန်လည်ဆင့်ခေါ်ရဖို့ရှိနေပြီးဆင့်ခေါ်ဖို့အခက်အခဲရှိခဲ့မယ်ဆိုပါကလက်ရှိတာဝန်ထမ်းဆောင်နေတဲ့စခန်းမှုကတရားလိုလုပ်သွားရဖို့ရှိနေပါတယ်။အဲ့တော့အရင်ကောင်ကောကုသကုမှုနဲ့မှာအမှတ်8စက္ကန့်မှာရုပ်တင်ကြရလို့အမှုဖွင့်တာဖြစ်ပါတယ်။အဲ့တော့အခုလက်ရှိမှာတော့ဥတိန်ကြီးကပင်စင်ယူသွားရတယ်လို့ကြားတယ်။အဲ့လိုဆိုတော့သူ့ကိုကျွန်တော်ကစင်တာထုတ်ပြီးစင်တာထုတ်ပြီးတော့မှာရှာဖွေမှုတွေ့ရှိလာပြီးဆိုတော့လက်ရှိအမှတ်8စက္ကန့်မှာတော့ကျွန်တော်ကဆက်မဆက်စီရတယ်ရှိပါတယ်။ဆက်စီနေတာ။ဦးကျော်မြင့်ဟာ1998ခုနှစ်မေလအတွင်းမှာပုံမှန်နှစ်ခုနဲ့ထောင်ဒဏ်6နှစ်ကြာခံခဲ့ရပြီး1999ခုနှစ်ဇန်နဝါရီလအတွင်းမှာမန္တလေးဥပ္ပိုလ်ထောင်ထဲကနေပြည်သူ့စေယုံကြီးမှစေကူတနေစဉ်အတွင်းထွက်ပြေးလွတ်မြောက်ခဲ့ပါတယ်။အဲ့ဒီချိန်ကချမှတ်ထားတဲ့ပြည်ထောင်တွေကိုတော့တရားရုံးကစီရင်မှာမဟုတ်ပဲအချင်းဦးစီးဌာနကပဲအတည်ပြုပြီးပြန်လည်စီရင်မယ်လို့သိရပါတယ်ခင်ဗျာ။